video editing ကို phone နဲ့အလွယ်တကူလုပ်တတ်ချင်လို့ရှိရင်တော့ဒီ video ကတော့မိတ်ဆွေတို့အတွက်ပဲဖြစ်ပါတယ်ဒီ video မှာ CapCut အသုံးပြုနေကိုကျွန်တော်အသေးစိတ်တစ်ဆင့်ချင်းရှင်းပြပေးသွားမယ်အတွက်ကြောင့်မလို့ video လေးကိုအဆုံးထိကြည့်ရှုပေးပါနားမလည်တဲ့အပိုင်းတွေရှိလို့ရှိရင်လည်းကျွန်တော်ဒီ time code လေးတွေပေးထားပေးပါတယ်ကိုနားမလည်တဲ့အပိုင်းသိချင်တဲ့အပိုင်းကိုပြန်ပြီးတော့တွားပြီးတော့ကြည့်လို့ရပါတယ်ဆိုတော့ Android ဆိုလို့ရှိရင်တော့ Play Store ကိုတွားပြီးရနဲ့ iOS ဆိုလို့ရှိရင်တော့ App Store တွားပြီးတော့ download ဆွဲလို့ရပါတယ်ဒီ video တွေအားလုံးကို Redmi phone လေးနဲ့ကျွန်တော်ရိုက်ထားတာပဲဖြစ်ပါတယ်CapCut ကိုဖွင့်လိုက်ပြီဆိုတော့ဒီလိုပုံစံမျိုးကိုအရင်ဆုံးတွေ့နေရမှာပဲဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်တို့အရင်ဆုံး video တစ်ခုကိုစပြီးတော့ဖန်တီးမယ်ဆိုလို့ရှိရင် new project ကိုလုပ်ရမှာမယ်။အဲ့တော့ new project ဆိုတော့ဒီမှာအပေါင်းလက္ခဏာလေးနဲ့တွေ့ပါလိမ့်မယ်ဒီကောင်လေးကိုနှိပ်လိုက်ပါ။ဒီဟာလေးကိုနှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ project မှာဒီဘယ် video လေးတွေသုံးပါလဲပေါ့နော်အဲ့တော့ကျွန်တော်သုံးမဲ့ video လေးတွေရွေးပေးရမယ်ဒီ video နှစ်ခုကိုအရင်ရွေးကြည့်လိုက်မယ်ဗျာအဲ့တော့ဒီအောက်ဆုံးမှာပြီးပြီဆိုတာနဲ့ဒီမှာ add ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါOkay ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ဒီ timeline ကဖန်တီးပြီးသွားပြီပဲဖြစ်ပါတယ်ဟုတ်ပြီ timeline ဖန်တီးပြီးသွားပြီဆိုလို့ရှိရင်နောက်တစ်ခုကဘာမှမလုပ်ခင်အပေါ်ဆုံးမှာကျွန်တော်ဒီကိုကြည့်ကြည့်ရမယ်ဒီမှာ 1080p ဆိုတာလေးဒီမှာတွေ့ပါလိမ့်မယ်ဒါလေးကိုအရင်နှိပ်လိုက်ပါအပေါ်ဆုံးကဟာတော့ကျွန်တော် video resolution ကိုပြောတာပဲဖြစ်ပါတယ်480ရှိရ920ရှိရ1080ရှိရတော့480နဲ့920နဲ့ကတော့ video quality ကတော့ကောင်းမှာမဟုတ်ဘူး1080ကတော့အကောင်းဆုံးပဲဖြစ်ပါလိမ့်မယ်အဲ့တော့ကိုယ့်ရဲ့ဖုန်းမှာလည်းကိုရိုက်မယ်ဆိုလို့ရှိရင်1080နဲ့ရိုက်ထားဖို့လိုပါတယ် frame rate ကတော့ဒီမှာအစားအစားရှိတယ်ဒါကိုယ့်ရဲ့ဖုန်း camera setting ပေါ်မှာပဲမူတည်တယ်ကျွန်တော်ကတော့ကျွန်တော်ဖုန်းမှာကျတော့30 frame per second မှာရှိတဲ့အတွက်ကြောင့်မို့ကျွန်တော်က30 frame per second ကိုပဲရွေးလိုက်တာပဲဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ဒီ frame per second နဲ့ကိုရိုက်ထားတဲ့ video နဲ့ကိုက်ညီဖို့လိုပါလိမ့်မယ်အဲ့လိုမကိုက်ညီဘူးဆိုလို့ရှိရင် video ကကြည့်ရတာတိတ်အဆင်ပြေမှာမဟုတ်ဘူးအဲ့တော့ကျွန်တော်ရဲ့ video ကျွန်တော်30 frame per second နဲ့ရိုက်ထားတဲ့အတွက်ကြောင့်မလို့ဒီမှာ30ကိုပဲရွေးလိုက်ပါမယ်ကျန်တဲ့ဟာတွေဒီတိုင်းလေးပဲဆက်ပြီးတော့ထားလိုက်ပါ edit ကတော့ကျွန်တော် video တွေတီးပြမယ်ဆိုလို့ရှိရင် edit နဲ့သွားတယ် audio ကတော့ကျွန်တော်သချင်းတွေထည့်မယ်ပေါ့နော် text ကတော့စာသားတွေထည့်မယ် overlay ကတော့ b-roll တွေထည့်မယ် effect လေးတွေထည့်မယ်ပြီးတဲ့အခါမှာ ratio ပေါ့နော်ratio ကလည်းအစားအစားရှိတယ်ဗျဒီ ratio ကလည်းကျွန်တော်တို့အရေးကြီးတယ်ဘာလို့လဲဆိုတော့ဒီကျွန်တော်တို့ကဘယ်အတွက်ထုတ်မှာတော့ဟုတ်ပြီကျွန်တော် ratio နှိပ်လိုက်ပြီဆိုတော့ကျွန်တော် TikTok အတွက်လားဒါမှမဟုတ်လို့ရှိရင်ကျွန်တော် Instagram တက်လား YouTube အတွက်လားပေါ့နော်ကျွန်တော်ကတော့ဒီမှာ YouTube နဲ့ Facebook အတွက်ဖြစ်တဲ့အတွက်ကျွန်တော်16:9ကိုပဲဒီကောင်ကိုပဲကျွန်တော်အမြဲတမ်းအသုံးလေးရှိပါတယ်ဒီကောင်ကျွန်တော်တို့ဒီ TikTok တက်ရွေးလိုက်မယ်ဆိုလို့ရှိရင်ဒီမှာ frame တွေကဒီမှာဒီလိုကြီးဖြစ်သွားတယ်ဗောနော်အစရိုက်တယ် downline ရိုက်မှာလားဒီလို horizontal ဒီလိုမျိုးရိုက်မှာလားဗောနော်အဲ့ဒီပုံမှာလည်းမူတည်ရဗောကျွန်တော် video ကျွန်တော်ဒီလိုမျိုးဒီအလျက်လိုက်ရိုက်ထားတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီတိုင်းပဲဒီ 60:9 နဲ့ပဲအဆင်ပြေမှာပဲဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ video တွေရောက်လာပြီဗောနော်အရင်ဆုံးဒီ video လေးကို play လုပ်မယ်ဆိုလို့ရှိရင်ဒီအပေါ်မှာ play ဆိုတဲ့ဟာလေးရှိရဒါလေးကို play ကြည့်လိုက်ပါချက်မိုက်ဟုတ်ပြီမပြောခင်အရှိမစားတွေပဲဖတ်နေရပိုင်းနေရှိပေါ့ဒါတွေကိုဘယ်သူမှစိတ်ဝင်စားမှာမဟုတ်ဘူးကျွန်တော်အဲ့ဒီပိုင်းတွေကိုကတ်လုပ်ဖို့လိုတယ်ကျွန်တော်အရင်ဆုံးကျွန်တော်စပြီးပြချင်တာတော့ trim လုပ်နေပေါ့မလိုတဲ့အပိုင်းတွေကိုအရင်ဆုံးဖြတ်တော့အဲ့တော့ဒီမှာကျွန်တော်ပြန်ကြည့်လိုက်မယ်စာအုပ်ကိုကြည့်ရဒါလေးကိုကြော်မယ်ဟုတ်ပြီကြော်တဲ့ဟာလေးကလည်းလွယ်တယ်ဗျဒီမှာဒီကသွားတဲ့ပိုင်းတွေမှာဒီလိုလေးသွားတယ်ပေါ့နော်ဖြည့်ပြီးရနဲ့ရွှေ့လိုက်ရမယ်ဖြတ်မယ်ဆိုလို့ရှိရင်ဒီအောက်မှာ edit ဆိုတာလေးရှိရဲ edit ကိုနှိပ်လိုက်ပါ edit ကိုနှိပ်လိုက်ပြီးဆိုတာနဲ့ split ဆိုတဲ့ဟာလေးတွေ့လိုက်မယ်ဗျအဲ split ဆိုတဲ့ဟာလေးကိုနှိပ်လိုက်ဟောဒါဆိုလို့ရှိရင်တော့ဒီ video ကဒီမှာပြတ်သွားပြီဒီမှာအလဲမှာအဖြူတောင်လေးတောင်လေးတွေ့လိုက်မယ်ဒါတော့ video နှစ်ခုကို video တို့နှစ်ချမ်းလိုက်တယ်လို့ပြောချင်တာပေါ့နော်အဲ့တော့မလိုတဲ့အပိုင်းတွေကျွန်တော် select မှတ်လိုက်မယ်မှတ်ပြီးပြီဆိုတာနဲ့ဒီအောက်မှာ delete ဆိုတာလေးလိုက်ရှာလိုက်ဒီမှာ delete ဆိုတာလေးတွေ့လိုက်မယ်ဒါလေးကိုနှိပ်လိုက်ဟောဒါဆိုလို့ရှိရင်တော့ပြတ်သွားပြီအဲ့တော့ video လေးပြန်ပြီး play ကြည့်မယ်အဲ့ကောင်းဖို့ resolution တော့ကျွန်တော်တို့ကိုလက်လှူရှာဖို့ကျွန်တော်စကားပြောနေတဲ့အရှိမနည်းနည်းလေးဖြတ်တာနည်းနည်းများသွားတယ်ဗောနော်အဲ့တော့ပြန်လိုချင်တယ်အရှိအပိုင်းကိုပြန်လိုချင်လို့ရှိရင်လွယ်တယ်ကျွန်တော်ဒီကောင်လေးကိုတစ်ချက်ပြန်ဖိလိုက်မယ်ဖိလိုက်ပြီဆိုလို့ရှိရင်ဒီမှာတွေ့တာအဖြူအောင်လေးနဲ့ဖြစ်သွားတယ် select မှတ်လိုက်တဲ့သဘောဗောနော်အဲ့ကျွန်တော်တခြားနေရာကိုဖိကြည့်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာပျောက်သွားပြီတက်လားအဲ့တော့ဒီကောင်လေးကျွန်တော်ပြန်ဖိလိုက်မယ်ဆိုတော့ဒီမှာအဖြူအောင်လေးပေါ်လာပြီအဖြူအောင်ရဲ့ဒီမှာအပေါ်ဆုံးထိပ်လေးဒီမှာတွေ့လိုက်မယ်ဗျအဲ့ဒီကောင်လေးဖိပြီးရနဲ့ဒီပေါ့နည်းနည်းလေးအရှိကိုပြန်ဆွဲလိုက်ပေါ့နော်တော့ပြန် play ကြည့်လိုက်မယ်ချက်မရေကောင်းဖို့ဆိုလို့ကျွန်တော်ကိုလက်လှူရှာဖို့ဟုတ်ပြီပြီးရတယ်ကျွန်တော်တို့ဒီ timeline ကိုကျွန်တော်တို့သေးတာတို့ချက်တာတို့ကျွန်တော်လုပ်နည်းလေးပြပေးမှာเนาะအဲ့တော့ဒီကောင်ဆိုလို့ရှိရင်ဒီကောင်ကိုကျွန်တော်အရှိကြီးပေါ့เนาะတစ်ခုချင်းသေးချကြည့်ချင်တယ်ဆိုလို့ကျွန်တော်ဒီကောင် select မှတ်လိုက်မယ်မှတ်ပြီးဆိုတော့ဒီလိုလေးကျွန်တော်တို့ဆွဲလိုက်ပေါ့เนาะနှစ်ခုဖိပြီးဆွဲလိုက်ပဲဆိုလို့ရှိရင်ဒီမှာframe by frame တစ်ခုချင်းကျွန်တော်တွေ့နေရမှာပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်လိုက်ကြည့်မယ်ကျွန်တော် video ကတော့ဒီမှာအရှိကြီးဖြစ်သွားလိမ့်မယ်အဲကြလို့ရှိရင်အဲ့လိုအရှိကြီးမဖြစ်စေချင်လို့ရှိရင်တော့ကျွန်တော်ဒီကောင်ဖိလိုက်မယ်ဖိပြီးဆိုတာနဲ့ဒီလိုခြုံလိုက်လို့ရပါတယ်
ဒီလိုချုံလိုက်ပြီဆိုလို့ရှိရင်เนาะဒီပေါ်မှာရှိတဲ့ဗီဒီယိုတွေဘယ်နှခုရှိရဆိုတော့ကျွန်တော်အသေးစိတ်တွေ့ရမှာပဲဖြစ်ပါတယ်ဒီမှာကျွန်တော် B roll လေးထည့်ခြင်းနဲ့ပေါ့နော်ဆိုတော့ B roll ဆိုတာတော့အခုကျွန်တော်စကားပြောနေရပေါ့နော်ကျွန်တော်ထိုင်ပြီးစကားကင်မရာကိုကြည့်ပြီးပြောနေတာဒီ A roll လို့ခေါ်တယ်ဒီစကားပြောနေအပေါ်မှာတခြားသောဗီဒီယိုလေးပြတော့ကျွန်တော် B roll လို့ခေါ်တယ်ပေါ့နော်အဲ့မှာဒီမှာကျွန်တော်ကြက်တောင်ကစားမယ်ဆိုတော့ကြက်တောင်နဲ့ပတ်သက်တဲ့ကျွန်တော် B roll လေးတစ်ခုကျွန်တော်ဒီတိုင်းမှာထည့်ကြည့်လိုက်မယ် overlay ဆိုတဲ့ဟာလေးရှိရပြ overlay ဆိုတဲ့ဟာလေးကိုနှိပ်လိုက်ရင်နှိပ်ပြတယ်ဒီမှာ add overlay ဆိုတာလေးရှိရဒါလေးကိုအပေါင်းလေးကိုဆက်နှိပ်လိုက်ဒီမှာကိုထည့်ခြင်းနဲ့ B roll ဗီဒီယိုလေးထည့်လိုက်ရမှာဗျာဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာဒီဗီဒီယိုမှာကျွန်တော်မကြိုက်တဲ့အပိုင်းလေးတွေကျွန်တော်ရှိတယ်ဗျာဒါလေးတွေကိုကျွန်တော်နည်းနည်းလေးဖြတ်တောက်ကြည့်မယ်မနော်ဖြတ်တာလည်းလွယ်ပါတယ်ကျွန်တော်စောစောပြခဲ့တဲ့အတိုင်းပဲဒီမှာဒီကောင်လေးကိုဖိလိုက်မယ်အစုံဖိပြန်ဒီအရှိကိုကျွန်တော်ပို့လိုက်ပါမယ်ကျွန်တော်ဒီ screen အပြည့်မပေါ်ဘူးနော်ဒါလေးကိုကျွန်တော်ပေါင်းအပြည့်ဖြစ်သွားအောင်ဘောလေးဖိပြရနဲ့ဒီမှာအစိမ်းအောင်လည်းဖြစ်သွားတယ်အဲ့ကောင်ဒီလိုလေးကျွန်တော်တို့လိုလေးဆွဲလိုက်ဒါဆိုရင်သူကပေါင်းပြည့်ကွက်တိဖြစ်သွားပြီပေါ့နော်ကျွန်တော်ဒီမှာဒီဗီဒီယိုလေးမှာကျွန်တော်စာတန်းလေးထည့်ကြည့်မယ်ပေါ့နော်တိုက်တယ်လေးထည့်ကြည့်မယ်အဲ့ဒါဆိုလို့ရှိရင်ဒီမှာအောက်မှာမြားလေးနဲ့ရှိရဒီကောင်လေးနဲ့ပြန်ထွက်လာရင်ဒီကောင်ထွက်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီ home ကိုပြန်ရောက်သွားမယ်ပေါ့နော်ဟုတ်ပြီအခုလောလောဆယ်ကျွန်တော်ဒီမှာစာတန်းလေးထည့်မယ်ဆိုတော့ဒီမှာ text ကိုထည့်လိုက်မယ်ဗျာ text မှာဒီမှာ add text ပါလေရှိတယ်အဲဒါဆိုတော့ကျွန်တော်ဒီမှာစာရိုက်မယ်ပေါ့ဗျာဒီကောင်လေးကိုဖိပြီးတော့ကျွန်တော်ဒီနားလေးမှာထားလို့ရမယ်အိုးဒီမှာကျွန်တော်တခုဒီမှာကြည့်ကြည့်လိုက်တကားလော့ကြီးပါနေဆိုဒီကောင်ကျွန်တော်ဘယ်လိုဖြောက်မလဲပေါ့နော်အဲ့တော့ကျွန်တော်ဒီဗီဒီယိုနဲ့လေးချဲ့လိုက်မယ်ပေါ့နော်အောက်ကဗီဒီယိုကျွန်တော်ဆက်လက်မှတ်လိုက်မယ်မှတ်ပြီးပြီဆိုတာနဲ့ကျွန်တော်ဒီကောင်ကိုဒီလိုဖိပြီးရနဲ့လေး zoom လေးနည်းနည်းလေးဆွဲလိုက်စာတန်းဒီမှာထည့်ပြီးပြီဆိုတော့ကျွန်တော် transition လေးတွေထည့်အောင်ဟုတ်ပြီကျွန်တော်ဗီဒီယိုနှစ်ခုကြာမှာ transition ထည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီဗီဒီယိုနည်းနည်းလေးကျွန်တော်တို့ချဲ့လိုက်မယ်ဗျာချဲ့လိုက်ပြီဆိုလို့ရှိရင်ဒီမှာဗီဒီယိုနှစ်ခုကြာမှာဒီလိုအဖြူဇက်လေးဒီမှာတွေ့လိမ့်မယ်ဗျအဲ့ဒီကောင်လေးကျွန်တော်ဖြည့်ကြည့်လိုက်ဖိလိုက်ပြီဆိုရင်ဒီမှာ transition ဆိုပြီးဒီအောက်မှာတွေ့လိမ့်မယ်ဗျဒီမှာအများကြီးပဲသူ transition တွေကစုံစီနေရ blink ဒါလေးစမ်းကြည့်အောင်အဓိကကျွန်တော်ကြက်တောင်ဆိုလို့ရှိရင် transition တစ်ခုနဲ့တစ်ခုအပြောင်းကာလာကျွန်တော်ဘယ်လောက်ထိထားမှာလဲတဲ့တော့1 second ကျော်အရင်တိုးလုံးဝကြည့်ကျွန်တော်နည်းနည်းလေးရှည်လိုက်ရဗျာသူ2 second လောက်ထားကြည့်လိုက်ရဗျာတစ်ချက်ကျွန်တော် transition တွေများတဲ့ဗီဒီယိုကြတော့ကြည့်ရတာနည်းနည်းအဆင်မပြေဘူးပေါ့ဗျာလိုအပ်လို့ရှင်တော့ထည့်လိုက်ပါဘောနော်ဒါတော့ကျွန်တော်ဒီမှာနမူနာလေးပြပေးထားတာပေါ့နော် effect တွေထည့်တော့မှာဗျာအဲ့တော့ကျွန်တော်ဒီကောင်ကိုနည်းနည်းလေးပြန်ချုံလိုက်မယ်ချုံလိုက်ပြီးပြီဆိုတာနဲ့ဒီမှာ effect ဆိုတာလေးကိုနှိပ်လိုက်ပါနှိပ်လိုက်ပြီဆိုကျွန်တော် video effect ဆိုလေးဒီမှာတွေ့လိုက်မယ်ဗျပို့ပြီးတော့လှုပ်ရှားဖြစ်ဖို့လို့ဟုတ်ပြီဒါမျိုး effect တွေပေါ့နော်ဟုတ်ပြီဒါတော့ကျွန်တော်ဒီမှာအချိန်ကြာသွားမှာဆိုတော့ကိုယ့်အကူသွားပြီးတော့ကလစ်ကြည့်လို့ရတယ်ဟုတ်ပြီပြန်ထွက်လိုက်ပြီဆိုတော့ဒီအောက်မှာမြားလေးရှိရဗျဒါလေးကိုနှိပ်လိုက်အဲဆိုတော့ကျွန်တော်ဟိုအရှိကိုပြန်ရောက်သွားလိမ့်မယ်နော် effect တွေပါထည့်ပြီးဆိုတော့ကျွန်တော်ဒီမှာအောက်ကနေပြီးကျွန်တော်တချင်းလေးတွေကျွန်တော်ထည့်ကြည့်ရအောင်တချင်းကလည်းလွယ်တယ်တချင်းကဘယ်လိုထည့်မလဲဆိုတော့ဒီမှာအပေါင်းဒီမှာတွေ့လိမ့်မယ်ဗီဒီယိုအောက်မှာ add audio ဆိုတာလေးရှိရဗျဒါလေးကိုနှိပ်လိုက်ပြီဆိုတော့ဒီအောက်မှာဒီမှာ sound ဆိုတာလေးတွေ့လိမ့်မယ် sound နှိပ်လိုက်ပါတချင်းတွေအောက်ဒီမှာအများကြီးရှိမှာ vlog ရှိတယ် pop ရှိတယ်အမေ vlog လေးကိုနှိပ်ကြည့်ရအောင် talk to me ဒါလေးနှာထောင်ကြည့်ရအောင်โอเคကျွန်တော်အချိန်ကြာသွားမှဆိုတော့ဒီတချင်းပဲကျွန်တော်ရွေးလိုက်တော့မှာဗျာနော်ဟုတ်ပြီအဲ့တော့အမြဲတမ်းကျွန်တော်တို့စကားပြောတဲ့ဟာဦးစားပေးမဲ့အတွက်ကြောင့်မို့အောက်ကတချင်းကိုကျွန်တော်အတန်အမြဲတိုးဖို့လိုတယ်အဲ့တော့ဒါလေးကို select မှတ်မယ်မှတ်ပြီးကျွန်တော် volume ကိုသွားမယ်သွားပြီးကျွန်တော်အတန်လေးကိုနည်းနည်းလေးတိုးချလိုက်မှာဗျာ play ကြည့်အောင်ကျမရေကောင်းဖို့ဆိုလို့ရှိရင်တော့ကျွန်တော်တို့ကိုလက်လှူရှာဖို့လိုပါမယ်အထူးသဖြင့်ကျွန်တော်တို့လိုကွန်ပျူတာနဲ့အလုပ်လုပ်နေရတဲ့ဆိုလို့ရှိရင်ပို့ပြီးတော့လှူရှာဖြစ်ဖို့ကျွန်တော် video clip တွေကိုထပ်ပြီးတော့ထည့်ချင်တယ်ဆိုလို့ရှိရင်တော့ဒီဘက်ပေးမှာအပေါင်းလက္ခဏာလေးရှိလိမ့်မယ်ဒါလေးကိုနှိပ်လိုက်ပါကျွန်တော် clip တစ်ခုနဲ့တစ်ခုပေါ့နော်အရှိအနောက်ရွှေ့ကျင်တယ်ဆိုလို့ရှိရင်ရွှေ့ကျင်တဲ့ clip ကိုကျွန်တော်တို့ဖိထားမယ်ဖိပြီးရင်ကျွန်တော်လိုလိုအရှိအနောက်ကိုခုလိုရွှေ့လို့ရမှာပဲဖြစ်ပါတယ်ကိုယ့်ရဲ့ဗီဒီယိုစိတ်တိုင်းကျ edit လုပ်ပြီးသွားပြီဆိုတာနဲ့ဒီအပေါ်မှာကျွန်တော်ဒီမြားလေးရှိတယ်ဗျတိုက်ကောင်လေးကိုနှိပ်လိုက်လို့ရှိရင်သူက export လုပ်ပြီးမယ်ပေါ့နော်ဆိုတော့ exporting လုပ်နေတဲ့အချိန်မှာဒီ CapCut ကိုလည်းမပိတ်ရဘူးဒီ phone screen ကိုလည်းမပိတ်ရဘူးเนาะဒီတိုင်းသူတွေ့တန်းပြေသွားတဲ့အထိကျွန်တော်တို့ကဖွင့်ပေးထားရမှာပဲဖြစ်ပါတယ်အဲ့လိုကျွန်တော် export လုပ်ပြီးပြီဆိုတော့ကျွန်တော်တခါတည်း Instagram မှာတင်ပါလား TikTok မှာတင်ပါလား Facebook မှာတခါတည်းတန်းပြီးတော့တင်ပါလားပေါ့နော်တင်မယ်ဆိုလို့ရှိရင်တော့နှိပ်လိုက်ရအောင်မတင်သေးဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ဒီ phone gallery တို့မို့ဒီ photo ထဲမှာသွားပြီးတော့ save ထားလို့ရတယ်ပေါ့နော်အဲ့လို save ခြင်းဒီဘက်ပေးမှာအဆက်လေး30ရှိတယ်အဲ့ဒီကောင်လေးကိုနှိပ်လိုက်နှိပ်ပြီးပြီဆိုတော့ဒီအောက်မှာ save video နှိပ်လိုက်ရမှာပဲအဲ့ဒါဆိုလို့ရှိရင်ဒီ video ကကျွန်တော်တို့ရဲ့ phone gallery တွေကိုရောက်သွားမှာပဲဖြစ်ပါတယ်ဒါကတော့လုံးဝ very basic ပေါ့နော်အခြေခံအကြမ်းမြင့်ဖြန့်နေရပြပြီးကျွန်တော်နောက်ထပ် video တွေမှာလုံးဝကျွန်တော် advanced tool တွေသုံးနေနောက်က effect တွေတေချာထည့်နေပြီးတော့ကိုပြောချင်တဲ့ story နဲ့ဒီ video နဲ့ဘယ်လိုကိုက်အောင်လုပ်နေဒါမျိုးတွေကျွန်တော်နောက်ထပ် video တွေမှာထပ်ပြီးတော့တင်ပေးသွားပါမယ်ကျွန်တော်ရဲ့ CapCut video editing အသုံးပြုနေရမိဆိုတဲ့အသုံးတည့်ရဆိုလို့ရှိရင်လည်း Canva သုံးပြီးတော့ video editing လုပ်နေရရှင်းပြပေးထားတယ်ဒီ video လေးကလည်းမိဆိုတို့အတွက်အသုံးတည့်စေမှာပဲဖြစ်ပါတယ်အားလုံးနောက်ထပ် video မှာပြန်ဆုံကြမယ်နော် bye bye